ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ2100ကျပ်ပြည်ပရောက်လှုပ်သားလာစာနှုန်း3405ကျပ်ပြင်ပပေါက်စေ3590ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီသတ်မှတ်စေ1562.2ကျပ်ပြည်ပရောက်လှုပ်သားလာစာနှုန်း2533ကျပ်ပြင်ပပေါက်စေ2660ကျပ်ဥရောပတရူရိုကိုစစ်ကောင်စီတက်မှတ်စေ2269.6ကျပ်ပြည်ပရောင်လှုပ်သားလာစာနှုန်း3684ကျပ်ပြင်ပပေါက်စေ4568.9ကျပ်ထိုင်းတပတ်ကိုစစ်ကောင်စီတက်မှတ်စေ58.53ကျပ်ပြည်ပရောင်လှုပ်သားလာစာနှုန်း96.88ကျပ်ပြင်ပပေါက်စေ100.5ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီတက်မှတ်စေ439.83ကျပ်ပြင်ပပေါက်စေ952ကျပ်ပေါက်စေရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေစည်းနှုံတွေကတော့အခောက်ရွှေစည်းတစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စေ36,5200ကျပ်ပြင်ပပေါက်စေ39,000ကျပ်15ပိတ်ရည်တစ်ချက်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စေ34,2938ကျပ်ပြင်ပပေါက်စေ36,800ကျပ်ပေါက်စေရှိပါတယ်ဖော်ပြပါရွှေစည်းနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်စတုံးစီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2595ကျပ်ပရီမီယံဒီဇယ်တလီတာကို2640ကျပ်အောက်တိန်92တလီတာကို2890ကျပ်အောက်တိန်95တလီတာကို2895ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီစင်းလုံးတွေကတော့စောင်းစီတပိတ်တာကိုစစ်ကောင်စီတက်မှတ်စေ9380ကျပ်ပြင်ပပေါက်စေးမှာတော့တပိတ်တာကို1200ကျပ်ဈေးပေါက်နေပါတယ်အခုဖော်ပြပါစင်းလုံးတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်